ဟိုစောက်ယူမတယောက်ရှိနေတယ်ဟမ်စောက်ယူမဦးအမေရိကမှာနေနေတယ်ခွေးအိုကြီးမစောက်ဖာတယ်မဖာလို့တရားနဲ့ဖာတယ်မအဲ့ဒီတယောက်လည်းရှိနေတယ်ဟမ်နေရနေနေဘယ်ခေဘယ်ခါတော့ဘာလို့ဘယ်သူနဲ့ပဲဖင်လိုးခံငယ်လိုးခံငယ်စောက်ယူမဆိုင်ဘူးတော့ပါလားနေဦးတော်လည်းရေးမစော်ကားနဲ့ဖင်မတရားနဲ့လူတကာလိုးတာပါနေကိုတော့ပါလားဒါငါတယောက်တည်းခံယူကြတယ်ငါပြောတာအသက်ကြီးနေပြီသေကံနီးနေပြီတင်းတိုင်းကုန်တစ်ဖက်ကုန်တော့မယ်သိလားကိုကိုကိုဂီယူဆိုင်ပတ်ဆက်ပေးမတော်လိုင်းရေးလောက်ပါလားဟုတ်လားပတ်ဆက်ပေးမတော်လိုင်းရေးလောက်ပါလားဟမ်ကျွန်တော်ပြောပြီးသားဒီကောင်ဒီခွေသွိုးစောနဲ့ပတ်သက်သွားတဲ့လူတွေမှန်သမျှအားလုံးကဒဆိုးတွေပါလို့ကျွန်တော်အစတော့နေပြောတာလေစောက်ယူမကြီးပါပါသွားတာမခံနိုင်ဘူးလေဟိုကိုမေကိုလိုးကစကားအီးအီးနဲ့ပြောတာဟိုမခံနိုင်ဘူးလေဘာတော်လည်းစိတ်သက်ရှိလေဟိုမေအီးလိုးကမြောက်ပေးနေတာလေအန်ယူကြီးမားလေလှုပ်တဲ့လူတွေကလေဟမ်ပစံနေရတယ်လေတိတ်နေတဲ့ကြီးခမားတို့လှုပ်နေတာခမားတို့မရဘူးလေခမားတို့တော်လည်းရေကိုလဲလေဟမ်ရက်ကြမလို့ဘူးလေဒါပေမဲ့သူတို့អော်ပေးပါလေသူတို့ပြောလေအဲ့ဒါမှကိုပစံရမယ်လေအဲ့ဖြေလို့မှဖာတယ်မကြီးကလိုက်ဆောက်ပြီးအမ်ရောយ៉ាងလိုက်កောင်းတယ်လိုက်កတယ်လားဟမ်ဟိုစင်ကာပူကကြမကြီးဖာတယ်မကြီးဆိုလဲအဲ့လိုပဲဟမ်ငကိုတော့ငါတို့ကသူ့တကယ်အထင်မိမှငါတို့ကကာွယ်ခဲ့တာဟမ်ဖြေတရားလို့မှဟမ်ခန့်အပ်ထားတော့ဟမ်မအေးလို့ဘောမတွေကိုခန့်အပ်ထားတယ်ဟမ်ပြီးတော့ဒီခွေးသွိုးစောတော့ ਨੇ တလိုင်းနဲ့ခွေးသွိုးစောနဲ့တလိုင်းနဲ့တည်းပဲကလေးတော်လန်ယူတော်လန်ယူစိတ်တက်ကောင်းကောင်းမွန်နဲ့လို့ဘယ်လိုလုံးလို့ရမှာလဲပတ်စံနေရနေတာဟုတ်ဗျပတ်စံနေရနေတာလေတိုင်းနဲ့တန်းနဲ့ချီပြီးရနေတာဟမ်တလားတစ်ခါပြည်သူလူတို့ကအိမ်မှာစေကူမှာလူနေတဲ့လူတွေကအများကြီးလူတာဟိုနေရာ90ပြည်နေရာ90ပြည်ကြံတဲ့ဟာအဲ့ဒီထက်ပေါင်းနေတဲ့ခါကြီးကြတော့အားလုံးကကြည်လိုက်ဒဆိုးကောင်နေနဲ့ရေပေါင်းနေတာဟမ် PPDF တို့ချပေးတယ်တိုင်း30နေတိုင်း35တိုင်း30ငါခိုင်းတော့လုံငါမခိုင်းတော့ငါခိုင်းတော့မလုံနေတို့အားလုံးကဖြတ်တော့မယ်ပြီးအန်ယူဂျီကိုတလဲတစ်ခွနဲ့လဲကွက်ပြီးမှတို့လိုက်ပြီးဖောင်းထုနေတယ်ကြော်နိုင်တို့နဲ့ဟုတ်လားမြအောင်နဲ့ပေါင်းပြီးဟမ်အန်ယူဂျီတစ်ဖက်တစ်လမ်းနဲ့ဖောင်းထုနောက်ဆုံးတော့ဖာတယ်မဒိုစီကြီးရောက်လာတယ်ဟမ်ဖာတယ်မဒိုစီရလဲမခံနိုင်ဘူးဘယ်ခံနိုင်မလဲဖာပါဆိုမှပဲဟုတ်တော့လားရဖို့ပဲချောင်းနေတာလေဟမ်ဖေလိုးမတွေတိုက်ပြီးကိုတို့ဒုက္ခမပေးနဲ့နော်ငါတို့တော်လန်ရေးလုံနေတဲ့လူတွေကဒုက္ခမပေးနဲ့ဆဲတော့ငါတို့ဆဲတယ်ပြောတယ်တို့ရိုင်းတာတော့မကောင်းတို့ရိုင်းတာတော့မသိဘူးလားဖေလိုးမတွေအခုဘာဖြစ်လဲငါပြောတော့လုံးမယ်ဆိုရင်တော်လည်းကြီးလုံးမယ်ဆိုရိုးရိုးသားသားလုံးပြည်သူကပေးနေတာမင်းတို့ကနေပေးနေတာမဟုတ်ဘူးမင်းတို့ပါမင်းတို့လူရပါလေမင်းတို့ပေးရပါလေတိုင်းနေတဲ့တော်လည်းကြီးဟိုမှာ PDF တွေကိုပေးတာတိုင်းကလက်နက်ကန်တွေကိုပေးတာအီယိုလက်နက်ကန်တွေကိုပေးတာစစ်ပြည်ဒုက္ခတွေကိုပေးတာနင်တို့တွေပေးနေတာမဟုတ်ဘူးဟမ်နင်တို့ကပါလေဒဇင်ထောင်ချင်တာလေနို့ထိန်းချုပ်ချင်တာလေဒီပြည်သူဒီပြည်ရတွေနော်ထိန်ချုပ်ချင်တာလေနော်လောက်ရတဲ့အမှန်တော့လားသူများပြောတော့မခံနိုင်ဘူးဟမ်နော်စော်ကားတယ်နော်စော်ကားတယ်နော်လောက်ရတဲ့စော်ကားစရာတွေကြီးပဲဟိုမြို့သားတော့တွေ့နေရတာငါတို့အဲကြောင့်မထောက်ပြတာလေအဲ့ဒီအချိန်မှာနော်နားလဲပါလားဟမ်ဒီတမ်းဒီပြည်ရတွေနော်အုပ်ချုပ်ရမယ်စိတ်တစ်ခုပဲနော်မှစီးတာလေအဲ့ဒီကနော်တိုက်ခိုက်ခဲ့တာလေအခုတော့နော်မောက်တာမန်နော်မမကန်တာလောက်တာဦးပေါ်သွားပြီမဟုတ်လားဟမ်ဒီတော့နော်ဒါခမဲငါတို့ပြောနေတာအချိန်ချင်းကကရိုးရိုးသားသားနဲ့နေတိုင်းရင်သားသူတယောက်မို့လို့ငါတို့ကနေမစော်ကားချင်မပြောချင်ဘူးတိုင်းရင်သူတယောက်မို့လို့နေရိုးရိုးသားသားလောက်ဖို့တော့ငါတို့နေတောင်းဆုံခဲ့တာဟမ်နေဘေးနားမှာရှိတဲ့ကြီးဟုတ်လားခွေးဒီအားလုံးကတိုင်းရင်သားတွေမဟုတ်ဘူးစစ်ဘောမတွေနေလာအောင်တော့ဟုတ်လားခြေလဲသွားလိုက်မယ်နေသိလားဟမ်စင်ကာပူလိုနိုင်ငံမှာနေတရားဝင်လုပ်နေတာနိုင်ငံတကာမှာဥပဒေဆိုတာရှိတယ်ငွေစည်းစိမ်မှုကိုကင်တွယ်ထားတဲ့နိုင်ငံတွေကြီးပဲအဲ့လိုနိုင်ငံမှာနေလုံနေတာ
နေလုံးနေတဲ့ပုံစံငါတို့ကောင်းကောင်းသိတယ်နေခွေးနဲ့မပါဘဲနဲ့ဒီမျိုးလောက်မှာမဟုတ်ဘူးဘာလဲနေပြောတာဟုတ်လားဟမ်တနက်ဝယ်တဲ့အမတ်တွေဟုတ်လားအကလုံးနေပေါ်ထုံးမယ်နေပေါ်ထုံးမယ်ဟုတ်လားဘာလဲနေဘလူချစ်တာလဲနေဘလူချစ်တာလဲဖေဖေလုံးမှာဖာတယ်မနေဘလူချစ်တာလဲငါဆဲတယ်ကွာဖေလုံးမှာဖာတယ်မစင်ကာပူမှာနေတဲ့ဖေလိုမှာကြက်မကြီးငါဆဲတယ်နေဘလူချစ်တာလဲဘယ်တိုင်းသားနေချစ်တာလဲဟမ်ဘယ်ကြောင်လင်းသက်သားနေချစ်တာလဲနေခွေးနေနဲ့ပေါင်းပြီးငါတို့တိုင်းသားညီကောင်မတော်နေဒုက္ခပေးနေတာငါတို့ပြည်ရဲ့နေဒုက္ခပေးနေတာနေဘလူချစ်တာလဲနေပေါင်းနေပေါင်းသင်းနေကြီးကြီးရိုးစီရိုးစီနဲ့ဟောကောင်းနဲ့ဖေလိုဖေကငါပြောတာလားဖေလိုပါနဲ့အဲ့ဒီမအေလိုတို့ဆောင်းနဲ့တချိန်တော့နင့်ကိုအဲ့လိုမျိုးကြက်လွတ်နေတာဘဲကောင်းနေလေနင့်ဘင်းသားအက်ဒမင်ဆိုတဲ့ကောင်းနေအက်ဒမင်ဆိုတဲ့ကောင်းနေဟမ်ခွေးတို့ဆောင်းနဲ့ပေါင်းပြီးနင့်ကိုချက်လဲသွားတာလေဟမ်ဘာမှမြင်မြင်မှဘာမှမဆိုင်တဲ့လူတွေဒုက္ခရောက်တော့နင့်ကြောက်ဖေလိုမနင့်တဘောပေါက်လားနင့်ကြောက်ဖေလိုမကြက်မကြီးလူတွေသိနေတာကွာတော်လိုင်းရိုးရိုးသားသားလှုပ်ပေးပါလို့နေတော့ငါ့ကိုတောင်းဆိုခဲ့တာပြီးနေပြောမယ်ဟမ်နေလောက်မှမလုံးနိုင်ဘူးနေ့ကိုလာပြီးဆရာမလုံးနဲ့လို့နေပြောနေတာနေပြောတဲ့စကားတွေတစ်ဆောက်လုံးနေကြည့်ကြည့်အရင်တော့ကနေလှုပ်ခဲ့တဲ့လှုပ်တွေဟုတ်လားဆွေဆိုင်တသေးလေးကနေအကြီးဖြစ်သွားပြီးနေပြောတယ်တစ်ဆိုင်နဲ့နှစ်ဆိုင်ဖွင့်နိုင်တော့မယ်နေပြောတယ်ပြီးနောက်နေ့ကျနေတမျိုးပြန်ပြောတယ်ဟမ်နောက်နေ့ကျနေတမျိုးပြန်ပြောတယ်မြအောင်နဲ့နေဖင်လို့ဖင်ကန်လို့ဟမ်ကြော်တိုင်းနဲ့နေဖင်လို့ဖင်ကန်လို့ဒဇင်ထောင်းရှင်းနေတော်လိုင်းမိသားစုဝင်တွေနေလိုက်ပြီးမှဟုတ်လားစိတ်စင်ရအောင်နေလိုက်ပြောမတိတဲ့လူတွေကနင့်ကိုဟုတ်ပြီလားထောက်ခံကြတယ်ဟမ်မတိကြဘူးအပြစ်မပြောကြပါနဲ့လိုင်းမောတက်ပြီးမှဟမ်အဲ့လိုမျိုးတွေပြောကြတယ်ဒုက္ခရောက်တာငါတို့ PDF တွေဒုက္ခရောက်တယ်ငါတို့ပြည်သူလူထုတွေဒုက္ခရောက်တယ်ဟမ်တော်လာရို့ပြက်သွားအောင်နေတဲ့ဆောက်ပြီးလှုပ်ခဲ့တာတိုင်းရင်းသားတွေကလည်းဟာအဟုတ်ကြီးနင့်ထင်ခဲ့တာဟမ်ဟုတ်မှာပေါ့ထင်ခဲ့မှာပေါ့နင့်မအသိဉာဏ်မရှိတာခွေးတွေခိုင်းတော့နေထိုင်လုပ်နေတာဟုတ်ဟမ်ခွေးတွေချပီးတယ်ဟုတ်လားနေ့စဉ်ချပီးတဲ့ဟာတွေနေထိုင်ပြောနေတာလေမပေးဘဲနဲ့နေပေးနေတယ်ပြောနေတာလေမလုပ်ဘဲနဲ့နေလိုက်ဆောက်ပြီးလုပ်တယ်ပြောတာလေပြီးနေကြရပြီးနေမှာရှိတဲ့ပြည်သားတွေလည်းနေစောကားနောက်ဆုံးနေ့အဲ့ဒီကနေထားပြောတာတော့နေလည်းမခန့်ကျင်နေဘူးဟမ်ဖေလိုပါလေငါပြောတော့ငါ့ကိုဆဲတယ်ဟုတ်လားဒီတခါငါ့ကိုလာတားတယ်လို့မရှိစေရဘူးငါဆဲမှာခွေးနေနဲ့ပေါင်းပြီးမှဒဆူလုံးနေတာငါမှဘာရှိရှိနေပြောစရာအကြောင်းမရှိဘူးနော်ခွေးတွေငါတို့ကတတ်ဖို့ပဲချောင်းတာခွေးကိုပဲငါတို့စော်ဖို့ပဲချောင်းတာငါတို့ဘာကြီးတော့ငါတို့ပြူပါငါတို့တုံးနေနေစောက်လုံးမပါဘူးနေကထောက်ဖို့သမားနေနေနေကကူညီပေးရမှာနေကဝိုင်းရံပေးရမှာဟမ်နေနားမလဲဘူးလားတော့ဟုတ်သေးကနီဖေလိုမကြီးကိုသွားသွားပြီးမှဟမ်အဲ့ဖေလိုမကြီးနေ့တိုင်းဟမ်ခွေးသူစောတဲ့စကားတွေပြောနေ့တိုင်းပြောနေတာနေတော့အားလုံးဘာကြီးရဲ့ချက်နဲ့အဲ့လိုမျိုးလုပ်နေတာလဲဟမ်ဘာကြီးရဲ့ချက်နဲ့ဒီမျိုးလုပ်နေတာလဲဘာလဲအဲ့လောက်တိနေတော့ဟလာစစ်ခွေးတွေကြောက်ရတာလားဟလာမအေးလို့မရောင်းလိုက်နေတော့အဲ့လောက်တိကြောက်လားနှုတ်မိသားစုတွေအဲ့လောက်တိချိန်ချောက်တာလို့လားငါမေးကြည့်မယ်နောမီသားစုတွေအကလုံးချိတ်တောက်ခံရလို့လားဟုတ်လားဒါမုံနေပစံနေမလူတော့လို့လားဟမ်တိုင်းသားတွေရိုးသားတယ်ငါတို့နားလဲတယ်ပြည်ပမှာရောက်ပြီးမှနိုင်ငံတကာမှာပညာသက်တဲ့နိုင်ငံတွေပညာရှိတဲ့နိုင်ငံတွေမှာရောက်ပြီးနေတာမှာနေစကားယုံတဲ့လူတွေအများကြီးရှိခဲ့တယ်ငါတို့ကလည်းအပြစ်မပြောဘူးငါတို့ကသူများ
ငါတို့ကောင်းကောင်းသိတယ်လူတယောက်ဗဇတ်ဟာအဲ့လူတယောက်ရဲ့စိတ်ထဲမှာဘာရှိတယ်ဆိုတာငါတို့ကောင်းကောင်းသိလို့ငါတို့အမိုးခံပြီးပြောခဲ့တာနင့်ကိုငါတို့သူများတွေမကြိုက်ဘူးဒါပေမဲ့ငါတို့ဘာမှမဖြစ်ဘူးငါတို့လောက်ငါတို့ပြည်သူတွေပြည်သူတယောက်အနေနဲ့ငါတို့အမားကိုအမေကိုငါတို့ချပြတယ်နော်ခွေးစကားကြီးတက်ပြောနေပြီလမ်းမမှန်တော့ဘူးဆိုရင်ငါတို့တွေ့နေရတယ်အဲ့တော့ငါတို့နင့်ကိုပြောတယ်နင့်လောက်ရက်ဒီမားနေပြီနင့်ခွေးတွေနဲ့ပေါင်းတဲ့ဟာကိုရက်လိုက်ဒါဆိုအလုံးတွေမလုံးနဲ့မြေပြေမှာပြင်းနေတဲ့ပြဿနာတွေမချပြနဲ့နေ့ခဏခဏပြောတယ်နေသိတယ်နေငါတို့လိုက်လေကြည်တယ်ငါတို့ဖျဲကြည့်ဖောက်ဆိုတော့နေသိတယ်နေကငါတို့ဖျဲကြည့်ဖောက်တာစော်ကားဝါးရည်တယ်ပြောဝါးရည်တယ်ဘာလဲဘာဖျဲကြည့်နေတက်လို့ပြရမှာလားဟုတ်လားစင်ကာပူတွေ့စင်ကာပူတိငါသွားလို့ရတယ်နော်တဘောပေါက်လားဟေးလုံးမတွေစောက်ယူကွက်တွေလာမင်းင်းနဲ့